ယူကရိန်းကိုရုရှားကဓာတုလက်နက်နဲ့တိုက်ခိုက်မယ်ဆိုရင်တော့နေတိုးဖွဲ့ကတုံ့ပြန်တော့မယ်ဆိုပါတယ်။ယူကရိန်းမှာရုရှားကဓာတုလက်နက်အသုံးပြုတိုက်ခိုက်မယ်ဆိုရင်နေတိုးကတုံ့ပြန်သွားမယ်လို့အမေရိကန်သမ္မတဂျိုဘိုင်ဒန်ကသတိပေးလိုက်ပါတယ်။နေတိုးမှာအမေရိကန်နဲ့ဆွေးနွေးဖို့ဥရောပကိုရောက်နေတဲ့အမေရိကန်သမ္မတဂျိုဘိုင်ဒန်ဟာအဲ့ဒီလိုသတိပေးတာနဲ့ပတ်သက်ပြီးအသေးစိတ်ကိုတော့မပြောပါဘူး။မစ္စတာဘိုင်ဒန်ဟာတိုက်ပွဲတွေကြောင့်ယူကရိန်းပြည်သူနှစ်တန်းကျော်ထွက်ပြေးခွတ်လွန်နေရတဲ့ပိုလန်ကိုမလ25ရက်နေ့မှာတွားရောက်မှာပါ။ဒါမှမဟုတ်ရုရှားကဓာတုလက်နက်အသုံးပြုရင်ကျွန်တော်တို့တုံ့ပြန်မယ်တုံ့ပြန်မှုရဲ့သဘောတဘာဝကတော့အသုံးပြုတဲ့သဘောတဘာဝအပေါ်မူတည်တယ်လို့သူကဆိုပါလေလက်ရှိမှာယူကရိန်းကိုရုရှားရဲ့ကျူးကျော်မှုဟာတရင်ငါးပတ်မြောက်တဲ့အထိရောက်နေပြီးရုရှားဟာဓာတုလက်နက်ဒါမှမဟုတ်ဇီဝလက်နက်တွေတုံ့ဖို့ပြင်ဆင်လာနိုင်တယ်လို့နောက်နိုင်ငံတွေကသတိပေးထားပါတယ်ဒီလိုလက်နက်တွေကိုရုရှားကအသုံးပြုလာမယ်ဆိုရင်ဆိုးရွားတဲ့အကျိုးဆက်တွေဖြစ်ပွားလာမယ်ဆိုတာသိကြကြောင်းနေတိုးတွင်းမှုချုပ်စတိုဒန်ဘာကထုတ်ဖော်ပြောထားပါတယ်ဓာတုလက်နက်တွေကိုပူတင်ကသုံးမယ်ဆိုရင်ဒါဟာဆိုးရတဲ့ဒုက္ခကဆူကြီးဖြစ်လာမယ်လို့ပြည်ထောင်စုကြီးချုပ်ကလည်းသတိပေးပြောဆိုထားပါတယ်